marcelebrity.com ตั้งใจว่าไอ้ดอทนั้นเปลี่ยนได้คิดได้กันไอ้ตัวเชิงเนาะแต่ตัวนี้เลยเชิงว่าเนาะเชิงว่าตัวนี้จะเสร็จรู้แนวไปแล้วมั้งรู้ว่างานรู้ว่ากำลังแล้วตัวนี้ไอ้ลูกเนาะกูใจได้เพลียมีนรู้มั้ยว่ามาล่ะชื่อลูกจีจ้าจ้าจีเนาะแล้วนี่แหละเว้ยนะไอ้ลูกเว้ยบางทีออกไปแล้วกูจะว่ากูว่าตัวกองเล่นกองแต่ตัวนี้งานมีตัวไหมตอนนั้นกูไอ้ที่กูไม่เชื่อหรอกดอทจะตายไปเลยว่าไอ้จีดิจีตอนเนี่ยยังจีไหมดอทยังได้ยังจีไหมเฮ้ยเพียวละมีมาตีเสร็จเนี่ยทั่วละแกดูทั่วละแกเซนาบีดูจีดาจีดูมันด้วยนะจีดาดีวะจีดาดีวะจีดาจีน่าไหลด้วยล่ะวิวมาวิวล่ะเซนี่ยอดละแกโอ้ยใหญ่ขนาดนี้แม่เป็นลีที่ละจอมมีวายเปียวพี่อะไรโดนอะไรเนี่ยเสียวายอ้างไงวายแกมีน่าตีใหญ่เอ้งั้นมาดียีรีปาลาลาเบ้โอเคตุยจาบีก็สวนน้ำสวนน้ำสั่งจีตู้เด็กเช็ดจีไรเด้อดอกตั้งอะไรจีเด้อเปล่าหน้าเลยลูกเอ๋ทุ่งนาเลยเสียบุรีเช็ดแปลงจีไรเด้อสวนในวีชาวบ้านเปล่าเปล่าเลยเอ๋กองต้องเดินปูสวนลงเลยปูสวนเอ๋ชาวบ้านที่นี่ตู้ไรชีตู้ไรตู้ไรตู้ใหญ่มองหีมองหีน่าเราต่อใจดีเนาะมองหีอะไรตู้ก้าวมีเส้นอะไรด่าโอปาเลยไม่ได้เลยโอ้ไม่ได้เลยแล้วสั่งเงินสั่งเงินเสียโอ้โหไม่ได้ยังดูยังไม่ได้เลยน้องสาวน้องอะไรอยู่เลยอ่ะเอาไปละจะทำมาเยอะใส่เลยกี่ละมองหีอะไรนี่เส้นอะไรด่าไปเลยที่แค่จะตั้งนายจะน้ำมารูอภิมีเดียวโอ้อภิมีมีเยอะบ่าวน้ำมารูเย่โอ้มองหีอะไรน้ำมารูมีอะไรตุ้ยตุ้ยจีมีเงินเลยละวะอภิลุงด้วยจริงจริงเนี่ยมองยี่อะน้ำมารอมันถ้าได้มิดดาที่เป็นอะไรช่างบ่แล้วกูมาใหญ่นี่ละก็ซีรีส์ปากาวซีรีส์กูใหญ่เนี่ยบ่เนาะคู่ใหญ่นี่ละก็สกูเน่20ซีรีส์ปากาวเนี่ยลาบิญญาลุตตมะเอซีรีส์ปากาวเนี่ยอสวนแทบปิยาเซไอ้หนักอ่ะป่ะเนาะโหมาก็เนเน่อสอะกาวแล้วတော့ဒီရွာကိုရောက်လာတဲ့အချိန်မှာအဲ့လိုစော်ကားခံလိုက်ရတယ်စိတ်ထိခိုက်စရာကြီးနဲ့ကြုံတွေ့ရတဲ့အချိန်မှာเนเน่ဟိုလွတ်သွားတာပေါ့เนาะအဲ့လိုယူယူလို့ဖြစ်လိုက်မယူလိုက်အဲ့အဲ့လိုမျိုးတွေဖြစ်အဲ့လိုတေးဆောင်ရတယ်အခုလိုမျိုးဒီရာဇဝင်အဝတ်စားနဲ့ကကြတော့ဒီဇလန်းနဲ့မှာပါတဲ့ဟိုဘယ်လိုပြောရမလဲဇလန်းကိုသူတို့ကဒီအရင်တော့အကြောင်းရယ်ဆိုပြီးတော့ဟိုပြန်ပြောပြတာပေါ့เนาะအဲ့လိုဇလန်းလေးတစ်ခုရှိခဲ့ဘူးလေဆိုတော့ပြန်ပြောပြတဲ့အနေထားနဲ့ဆိုတော့မတော့အခုလိုမျိုးရာဇဝင်ဝယ်စားဝတ်ထားညွန်နေမဲ့တော့တော့ဟုတ်လားဒီကနေမတော့လေမောင်ကြီးပါစစ်သူကြီးတူရရင်လည်းကြောက်နေရတယ်မသိဘူးလားတိုက်ပြန်မောင်ကြီးပါမောင်ကြီးပါလေစစ်သူကြီးတူရရင်ညာကိုလည်းစစ်သူကြီးတူရရဲ့ညာကိုလည်းကြောက်နေရတယ်တူရအောင်များခေါင်းနဲ့ထည့်မနေသားမှလည်းမောင်ကြီးရဲ့တူရအောင်များခေါင်းနဲ့ထည့်မနေသားနမတော့တယောက်လည်းရှိနေပါပဲနမတော့တယောက်လည်းရှိနေပါပဲအဲ့ဒါဟောวันจะชิมิดาชิตนาเลยยောက်มาต่อป่ะอะเป็ดเนี่ยดิอณีใสน่ะบดุแหละคือมาล่ะดิตางเนี่ยสาดิเปียวมีเนี่ยเนี่ยเมมตาเปียวเลยติดขาเนี่ยป่ะอู้ชิโหแล้วมันโหมองๆอยู่เปียวเลยโหอะมาดิมองนี่ล่ะนะบ่โหชิชิตุนี่ตุยายเนี่ยจ้องมาดิเลยตุ้ยเอาหมาค้างเนี่ยโถ่ไม่หนีซ้ํามาเนี่ยหมองนี่แหละม่ารอเตียวลงสิบาเลยแกล่ะม่ารอตั้งไลค์ครูไปเนาะเอลุปี้เลยตะนะบะนะไอ้ดิลงออกยาวีดาตึดจีลาအရင်တော့နဲ့တော့မတူတော့မတော့ဟိုးရင် VCD ရိုက်တော့ဒီတိုင်းမှာရင်ပြောင်းသွားတာလေပေါ့နော်ဟိုးရင် VCD ရိုက်တော့ကျောင်းသားတွေရိုက်တော့ဘောင်းမီတွေဝတ်လို့ရတယ်အဲအဲ့လိုမျိုးသဘင်တွေဆေးဆိုးလို့ရခဲ့တယ်နောက်တော့တဖြည်းဖြည်းနဲ့ပြောင်းလဲလာတဲ့အချိန်မှာဟိုစက်ကတ်ကဒီလိုအကွဲ
ถ้าสกัดทำเองนี่เราไม่ยากหรอกจะเป็นนี่แหละเมริบยังสูบยาเลยบางทีแล้ววุ้นลุ่มยากหรอกยังเปลี่ยนเพี้ยตัวอ่ะคือยังว่าลุ่มยูเปลี่ยนยาวหลายเปลี่ยนไหมแต่แม้คุณจะรอเห็นในปูวิโอหูเซนซาริอาไม่กงล้งเพื่อนไปเลยเด็ดด้วยรู้แบบไหมลุลุลละตัวลุลุรอยาตัวบ่เนาะแต่แม้ไอ้ลุลุละลุลุยาเลยประมาณเลยแต่ชูซีนี่ลุ่มยูปลุกเบลเลยเส้นตายังน้องไปทายหายคู่พ่อไปเลยได้ใช่ไหมยังยายสุรเลยมารู้เลยลุงมิวแย่มาติดดอกเสียใจมาไม่เย่ดีเปล่าเราไม่ป่วยเลี้ยงแกเราเนี่ยปูบิดอหัวบ่บางเจ้าหน้าบ่เนาะรู้ว่าละแค่แค่ได้กูเสียบ่แค่แค่สุรากราดีเส้นตาเนี่ยพัฒน์ได้แค่แค่บ่รู้ว่าป่วยเลี้ยงหน้าวิสุรากราดีเช่นเราปูบิดอจันทร์เราลุลล่าเลยลุกขึ้นยาละเลยบ่เนาะลุกขึ้นยาได้ปมมาเลยลุยยาตั้งแต่คู่เราลงบิดอไม่ลงเต็มบ่เนาะကျွန်တော်တို့ကိုလည်းဟိုဟိုထိမ့်သိမ့်ပါတယ်တခြားသောသူများလည်းလှုပ်တင်တာတစ်ပို့ပြီးတော့မလှုပ်ကြပါနဲ့ဟာလာကျွန်တော်တို့လှုပ်တင်သလောက်ပြတင်သလောက်ကိုပြပါပြခွင့်ရတယ်ဆိုပြီးတော့အကုန်လုံးလဲလှုပ်ပြီးတော့မလှုပ်ကြပါနဲ့ပေါ့နော်အဲ့လိုပါပဲကျွန်တော်တို့ဟိုအကယ်ဒမီရတာနဲ့မရတာနဲ့တော့ကျွန်တော်ဘဝမှာသိပြီးမထူးကြပါဘူးအကယ်ဒမီရမရခင်တော့လည်းဒီလိုပဲစူးစမ်းရုံးကန်ခဲ့ရပါတယ်အကယ်ဒမီရပြီးတော့လည်းဒီလိုပဲစူးစမ်းရုံးကန်ရပါတယ်ဘာတစ်ခုတိုးလာလဲဆိုတော့နည်းနည်းတော့တာဝန်ပူချီသွားတာပေါ့ပြည်သက်နဲ့ကျွန်တော်เนี่ยอนุปัญญาเนี่ยတော့กวาหมูไม่ရှိပါဘူးပေါ့เนาะไม่ရှိဆိုတော့ကျွန်တော်ကုမ္ပဏီကနေပြီးတော့ကျွန်တော်တလတကားနှုတ်လောက်တော့ကျွန်တော်တို့အနည်းဆုံးကျွန်တော်တို့ဖြတ်နေပါတယ်ပေါ့เนาะအဲ့တော့ပြည်သက်နဲ့ကျွန်တော်လည်းกวาหသွားတာမဟုတ်ပါဘူးကျွန်တော်ကားရိုက်နေနေချဲသွားတာတော့မှန်ပါတယ်အဲ့ဒါကတော့ကျွန်တော်ဒီကရင်ပြည်နယ်နဲ့မုံပြည်နယ်ဘက်ပေါ့เนาะအဓိကတော့ KNU နေမြေတွေကိုသွားပြီးတော့ကျွန်တော်ဟိုဘက်မှာအပြည့်ခတ်ရဆဲထားတဲ့ပုံမှာကျွန်တော်သွားပြီးတော့အဲ့ဒီဒေတာတွေကိုကျွန်တော်ရောက်အောင်သွားခင်းရှိသွားတယ်ပေါ့နော်အရင်ကတော့ပြစ်ခတ်နေတဲ့ချိန်တုန်းကကျွန်တော်သွားခြင်းခဲ့ပြီမြေကျွန်တော်မရောက်ခဲ့ဘူးအဲ့တော့ DKP နဲ့မြေတဲတွေတော့ကျွန်တော်ရောက်ခဲ့တယ်ပေါ့နော်အရင်ကတော့အခုတော့ KNU နဲ့မြေတဲတွေကျွန်တော်သွားခွင့်ရတယ်သွားတယ်ဟိုမှာဘာဖြစ်အဲ့ဒီဒေတာမှာရှိတဲ့ပြည်သူတွေပြီးတော့အောက်ခြေရဲဘော်တွေနဲ့ကျွန်တော်တွေ့ခွင့်ရတယ်သူတို့နဲ့ကျွန်တော်ရဲ့နိုင်ငံတော်ရဲ့သဘောထားအခုသူတို့ကိုကျွန်တော်ပြောပြခွင့်ရတယ်အဲနောက်သူတို့နဲ့ကျွန်တော်တို့ရဲ့ဒီအပြည့်ခတ်ရဆက်တာတဲ့ပုံမှာဟိုသူရဲ့သဘောထားကိုကျွန်တော်သိရတယ်ဟိုဖြစ်လာမဲ့ဟိုဒါဝရငင်းငယ်ကြီးကိုလည်းသူတို့ကြိုးဆိုသလိုကျွန်တော်တို့ကလည်းအဲ့ဒီအတွက်ကောင်းကျိုးဆူကျိုးတွေအကုန်လုံးကျွန်တော်ရှင်းပြခွင့်ရတဲ့အတွက်ဟိုကျွန်တော်တို့ငင်းငယ်ကြီးအတွက်တထောင်တနေရကျွန်တော်ပါဝင်ခွင့်ရတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒါတော့လုပ်နေတာပါ